That's not a scenario that's not a happy book as I buy it.ကိုကြည့်ပတ်တင်ပြပေးမှာတော့သွေးအုပ်စုတွေပေါ်အခြေခံပြီးတော့အစားအသောက်ပုံစံတွေဘယ်လိုစားသောက်မယ်ဆိုတာကိုတင်ပြပေးသွားမှာဖြစ်ပါတယ်။လူခန္ဓာကမှသွေးတွေဟာစီးဆင်းနေကြပါတယ်။လူခန္ဓာကမှသွေးတွေစီးဆင်းနေကြတယ်ဆိုရင်လို့သွေးအုပ်စုတွေကတော့တအုံနဲ့တူမတူညီကြပါဘူး။အဲဒီနေ့မှာတော့လူအများစုသိရှိထားတဲ့ A သွေး B သွေး O သွေး AB သွေးတို့ပါဝင်တဲ့ ABO သွေးအုပ်စုစနစ်ပေါ်မှာအခြေခံပြီးသွေးအုပ်စုလိုက်စင်စားသုံးတဲ့အစားအသောက်တွေကြောင့်ကျွန်တော်တင်ပြပေးသွားဖြစ်ပါတယ်။သွေးအုပ်စုအပေါ်မှာခြေခံတဲ့အစားအသောက်ပုံစံတွေကတော့လွန်ခဲ့တဲ့10ဆုနှစ်နှစ်ဆုလောက်ကစပြီးလူသိများလာခဲ့ခြင်းဖြစ်ပါတယ်။1996ခုနှစ်မှာအမေရိကန်ဆရာဝန်ဒေါက်တာပီတာဂျေဒီယိုမီကရေးသားထုတ်ပြန်ခဲ့တဲ့ကိုသွေးအုပ်စုလိုက်မှန်ကန်စွာစားပါလို့အဓိပ္ပာယ်ရတဲ့ Eat Right for Your Type စာအုပ်ဟာအုပ်ရည်တန်းနဲ့ချီပြီးရောင်းချခဲ့ရတာဖြစ်ပါတယ်။အယောင်ရအများဆုံးစာအုပ်တုံးလည်းဖြစ်ခဲ့ပါတယ်။အဲ့နမှာတော့သွေးအုပ်စုအခြေခံစားသောက်ပုံလူတွေအယုံဆိုင်လာခဲ့ကြတာကိုတွေ့ရှိရပါတယ်။ဆန်းသမှုတွေအရာလဲသွေးအုပ်စုပုံစံပေါ်မူတည်ပြီးတော့အချို့သောယောဂဖြစ်ပွားနိုင်မှုတွေဟာကွာခြားနေရပြီးတွေ့ရှိရပါတယ်။အိုသွေးပိုင်ရှင်တွေကပုံမှန်တဲ့နှလုံးယောဂဖြစ်ပွားနိုင်ကြီးပိုးလျော့နေတယ်။ဒါပေမဲ့အစာအိမ်ဖြစ်နိုင်ကြီးယောဂကတော့ပိုများပါတယ်တဲ့။ A သွေး B သွေး AB သွေးပိုင်ရှင်တွေကတော့နှလုံးယောဂဖြစ်ပွားနိုင်ကြီးများပြီးအာယုံကြောဆိုင်ရဲ့ပြဿနာအချို့လဲကျုံတွေ့ရနိုင်ကြပုံများရတယ်လို့ဆိုထားပါတယ်။ A သွေးပိုင်ရှင်တို့အတွက်အစားအသောက်ပုံစံများကိုကျွန်တော်တင်ပြပေးပါမယ်။ A သွေးပိုင်ရှင်တွေကတော့ဒစီတဲ့အသီးအရွက်တွေကိုပိုးပြီးလွယ်လွယ်ကူကူကြီးဖြစ်နိုင်ပြီးအသားနဲ့အဆီတက်တွေကိုခြေဖြစ်ရမှာတော့အချင်းကြတယ်လို့ဆရာကရည်သားထားပါတယ်။ A သွေးပိုင်ရှင်တွေပိုးစားသုံးသင့်တာကတော့ပရိုတိန်းဓာတ်ပြည့်ပါတဲ့ဘဲနုတူဘူးဂျုံထွက်ပစ္စည်းတွေဖြစ်တဲ့မူရောစပါးဘာလီနဲ့ပေါင်မို့အခွင့်အမအစိတွေဖြစ်တဲ့မြေပဲစိတကြားစိဖီယုံစိဒန်လွန်စိဘလူးဘယ်ရီစိစထရော်ဘယ်ရီတို့လိုအသီးတွေပဲရောင်းရှည်ပဲပီဆက်လိုပဲမျိုးမျိုးစာတင်းငါဆယ်မွန်ငါအပါဝင်ရည်ရွယ်ငါမျိုးမျိုးကြက်သားကြက်စင်သားစားတဲ့တို့ပိုးစားသုံးပြီးတော့မဲသားတွေဝတ်သားနဲ့ရင်ငန်ငါအများစုစီကြော်တွေကိုတော့ရှောင်ကျင်သင့်တယ်လို့ဆိုထားပါတယ်အေးသွေးပိုင်ရှင်တွေကတော့အသီးအရွက်နဲ့အသီးနှံတွေကိုအဓိကထားစားသုံးရမယ်လို့လည်းဖော်ပြထားပါတယ်။ဘီသွေးပိုင်ရှင်တွေအတွက်စားသမှုပုံစံကိုတင်ပြပေးပါမယ်။ဘီသွေးပိုင်ရှင်တွေကတော့ဥမျိုးမျိုးကိုစားသုံးသင့်ပါတယ်တဲ့။အစင်းရောင်အသီးအရွက်များအမဲသားစိတ်သားနှုတ်ထွက်ပစ္စည်းများကိုလည်းပုံမစားသုံးပြီးဂျုံထွက်ပစ္စည်းများခရမ်းကျင်သည့်အစီအမျိုးမျိုးကိုတော့ရှော့စားသုံးသင့်တယ်လို့ဆိုထားပါတယ်။ V for Valence လို့အတူတူလေးမှတ်ထားပြီးတော့အစာအုပ်စု၃ခုကိုမျှတအောင်စားမယ်လို့လည်းအကျံပေးထားပါတယ်။အိုသွေးပိုင်ရှင်တို့ကတော့အစားအသောက်ပုံစံကတော့အသားမျိုးမျိုး၊ငါးမျိုးမျိုး၊ဘန်းကော်ဖီ၊မွန်ညင်းရွက်နဲ့အစင်းရောင်အရွက်များစု၊အသီးအနှံများ၊တန်လွင်စီ၊ဒါ့အပြင်အိုသွေးပိုင်ရှင်တွေကပုံမှန်လက်ကျင်ခံတွေကိုလည်းပြုလုပ်ပြီးအသားဓာတ်အဓိကလိုအပ်ပြီးအစီများတဲ့အစားအစာတွေကိုရှောင်ကျဉ်သင့်တယ်လို့ဖော်ပြပေးထားပါတယ်။အိုသွေးပိုင်ရှင်တွေကတော့အသားဓာတ်ပရိုတိန်းတပ်ပေါင်းနဲ့အစားအသောက်တွေကိုပုံမှန်စားသုံးသင့်တယ်လို့လည်းဆိုထားပါတယ်။ခုနောက်ဆုံးအနေနဲ့ AV သွေးပိုင်ရှင်တို့ရဲ့အစားအသောက်ပုံစံကိုတင်ပြပေးလိုက်ပါမယ်။ AV သွေးပိုင်ရှင်တို့တကတော့အသီးအနှံကိုနှုတ်ထွက်ပစ္စည်းအသားငါအမျိုးမျိုးကိုစုံလင်စွာစားသုံးသင့်ပါတယ်တဲ့။ AV သွေးပိုင်ရှင်တွေကတော့ပြောင်းမှုပဲအချို့နဲ့အခွန်မာသီးတွေကလွဲရင်အာဟာရစုံအောင်ဂျောနောစားသင့်တယ်လို့လည်းဖော်ပြပေးထားပါတယ်။အချို့အဖြစ်ဆိုရင်တော့သွေးအုပ်စုအလိုက်အစားအစာတွေကိုခွဲခြားစားသုံးခြင်းဟာလုံးဝမှန်ကန်ကြောင်းတော့လက်ရှိအချိန်ထိငင်းခုန်နေကြဆဲဖြစ်ပါတယ်။လူတအုပ်တယောက်ချင်းစီရဲ့ခန္ဓာကိုယ်တိစပ်ပုံမတူညီတဲ့အတွက်လေလူတိုင်းနဲ့လည်းကချင်ညီမှကညီမဖြစ်ပါတယ်။ဒါ့ဝိမလို့လေးအုပ်စုတလုံးအတွက်အစားအသောက်ဟာအစားအသောက်တွေဟာကျန်းမာရေးနဲ့ညီညွတ်စွာသတ်သမှုတွေကိုအားပေးနေတဲ့အတွက်ကျန်းမာရေးအတွက်ကတော့အထောက်အပံ့ဖြစ်စေနိုင်ကြောင်းတော့လေ့လာမှုရတွေ့ရှိခဲ့ရပါတယ်။နောက်တစ်ပတ်မလဲဘယ်လိုအကြောင်းအရာတွေကိုတိစပ်ပြသမလဲဆိုတာစောင့်မျှော်ကြည့်ကြည့်အားပေးကြပါအောင်လို့တောင်းဆိုလိုက်ပါတယ်။ကျွန်တော်ရဲ့ video လေးကို subscribe လုပ်ထားပြီးတော့တောင်းဆိုလိုက်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။